မင်္ဂလာပါပရိသတ်တို့ရေ TV Movie ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့စီကူးရင်အရှင်ရုပ်ရှင်တစ်ခုဖြစ်တဲ့ Journey to the Wars The Demon ဆိုတဲ့စကားပေးဖြစ်ပါတယ်ရုပ်ရှင်တစ်ခုလုံးကိုအသေးစိတ်တင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးမစတင်ခင်ကျွန်တော်တို့ရဲ့ Channel လေးကို Subscribe မလုပ်ရသေးရင်လုပ်ပြီးသွားပါအောင်နော်ဟိုးရှိရှိတုန်းကတရုတ်နိုင်ငံငါးဖန်းရွာလေးတရွာမှာမိန်းကလေးငယ်လေးတယောက်ကရေကန်ပြီးမှစော်ကစားနေပါတယ်သူ့အဖေကတော့တနေ့တာအလုပ်စားလုပ်ဖို့ပြင်ဆင်နေတာပါအဖေဖြစ်သူလှုပ်သွားတော့မှမို့လို့သမီးလေးကစိတ်ကောက်နေတာသိလိုက်ရတော့သူခမရေထဲဆင်းပြီးပေါ်တော်တော်လှုပ်ပြရတာပေါ့ကလေးမလေးရဲ့မျက်ရည်တွေကလည်းအပြုံးလေးနဲ့အစားထိုးသွားလေရောအဲ့ဒီလူကရုတ်တရက်ကြီးရေကန်ထဲမှာတစက်စက်စတုံလာပြီပြီးတော့ရေအောင်ထဲကနေတခုခုတရွတ်တိုက်ဆွဲတာခံလိုက်ရတယ်ကလေးမလေးကတော့ဆက်ပြီးရင်နေခဲ့တာပေါ့သူ့အဖေဒုက္ခရောက်နေမှမှမသိရဘူးနောက်ဆုံးရေအောင်ထဲပျောက်သွားပြီးသူရှိခဲ့တဲ့နေရာမှာသွေးရည်ကြီးတခုအစားထိုးတာခံလိုက်ရတာပါရွာသားတွေလည်းမိစာနေနေသူတယောက်ကိုအများဆုံးခေါ်ကြတာပေါ့အဲ့ဒီလူကဂါထာရွတ်ပြီးရေကန်ထဲကိုဘုံတွေဖြစ်ထဲတော့တာပါပဲရေထဲမှာပေါက်ကွဲမှုအကြီးကြီးဖြစ်သွားတော့အားလုံးကတန်အံတော်ကြည့်နေကြတယ်အေယာမ၅ကြီးတကောင်ကိုဖမ်းလို့ရခဲ့တာပါမိစာနေနေသူကလည်းအဲ့ဒီငါးဟာကုနာကလူကိုတတ်ခဲ့တဲ့မိစာကောင်ဝင်စားထားတဲ့ငါးပဲဖြစ်တယ်လို့ရှင်းပြနေပြီးတော့ရွာသားတွေလည်းမကောင်းဆိုးဝါးကိုနှိမ်နင်းနိုင်ခဲ့ပြီဖြစ်လို့စိတ်ချမ်းသာနေကြတာဒါပေမဲ့လူအုပ်ထဲကနေတယောက်ကထွက်လာပြီးပြောတာကတော့အဲ့ဒီငါးကမိစာမဟုတ်ဘူးရိုးရိုးငါးတကောင်ပဲတဲ့အဲ့ဒီလူနာမည်ကတန်ပါသူလည်းပဲမိစာနေနေသူတယောက်ဖြစ်ပြီးဖုန်းကြီးတစ်ပါးစီမှာလည်းတပည့်ခံနေတဲ့ကိုရင်လေးပေါ့ခုနကမိစာနေနေသူကအဲ့ဒီစကားကိုကြားလာနေတဲ့ပြိုင်တည်းတန့်ကိုမိစာကောင်ရဲ့အပေါင်းပါပဲဆိုပြီးဆွဆွဲပါတော့တယ်အဲ့ဒီတော့ရွာသားတွေကလည်းတန့်ကိုပြင်းပြင်းထန်ထန်ချတော့တာပါပဲနောက်ဆုံးမှာကြိုးတုပ်ခံထားရတဲ့အဖြစ်ကိုရောက်သွားရရှာတယ်အဲ့ဒီနောက်မှာအလုံးကစိတ်ချရပြီးဆိုပြီးရေထဲပြေးဆင်းကြတော့တာပဲတန့်ခမညာငီးကြည့်နေုံကလွယ်ပြီးဘာမှမတတ်နိုင်ရဘူးအဲ့ဒီလိုအောင်ပွဲခံနေကြတာကခဏလေးအတွင်းမှာပဲဆုံးသက်သွားတာပါအမျိုးသမီးတစ်ယောက်ကအကောင်ကြီးကြီးတစ်ကောင်ဝါးစားတာခံလိုက်ရလို့ပါပဲအလုံးကကိုမျက်စိကိုတော့မယုံတော့ပဲကြောင်တောင်နဲ့ကြည့်နေကြတာပေါ့လူတွေကကုန်းပေါ်အမြန်ပြည့်တက်ကြလေရောရေထဲမှာမနေရင်လုံးကျုံတယ်လို့ယုံကြည်နေကြတာဒါပေမဲ့မကြပါဘူးမကောင်းဆိုးဝါးအကောင်ကရွာသားတွေကိုရှာနဲ့လှမ်းဆွဲတာမြင်လိုက်ရတော့ချက်ချင်းပဲသူတို့မှားမှန်တိသွားရရှာတယ်ဇလန်းအဆကကလေးမလေးကသူ့အမေစီပြေးဖို့ကြိုးစားနေပြီဒါပေမဲ့လည်းမကောင်းဆိုးဝါးကအဲ့ဒါကိုအခွင့်အကောင်းယူပြီးကလေးငယ်ကိုလှမ်းဆွဲပြီးရေထဲခေါ်ပို့လုပ်တယ်ရွာသားတွေကလည်းကလေးမလေးကိုပြေးကူတာပေါ့မကောင်းဆိုးဝါးရဲ့ရှာကိုဖျက်ပြီးကလေးကိုလည်းရေထဲပြုံးမကြနိုင်ခင်တရားအစွမ်းနာမှာဖမ်းလိုက်နိုင်တယ်ဒါပေမဲ့လည်းမကောင်းဆိုးဝါးကရေထဲကခုန်ထွက်ပြီးကလေးကိုပါစပ်ထဲထည့်တော့တာပါပဲသူ့အမေခင်ဗျာရမ်းခံပြင်းပြီးရေကန်ထဲခုန်ဆင်းတော့တာပဲသူ့သမီးကိုမရမကကဲဖို့ကြိုးစားတာပေါ့အဲ့ဒီအချိန်မှာတန်ကသူ့သွားနဲ့ကိုက်ပြီးကြိုးတုပ်ထားတာကိုဖျက်ထုတ်ဖို့ကြိုးစားနေတာပါအမေဖြစ်သူခင်ဗျာမကောင်းဆိုးဝါးကောင်ကြီးရေထဲကနေထွက်လာတာကိုမြင်တော့ကြောက်စိတ်နဲ့လှုပ်တော့မလှုပ်နိုင်ဘူးအကောင်ကြီးကအဲ့ဒီအမျိုးသမီးကိုဒေါသတကြီးနဲ့စိုက်ကြည့်နေတာမကောင်းဆိုးဝါးအကောင်ကြီးကိုသူ့ကလေးပြန်ပေးဖို့တောင်းဆိုပေမဲ့ဘလို့လို့ရောက်မလဲမကောင်းဆိုးဝါးအကောင်ကသူ့ကိုပါဝါမျိုးလိုက်ရောအကောင်ကြီးကအနာကအဆောက်အုံတွေအကုန်လုံးကိုဖျက်ဆီးပြလိုက်တယ်။အနာကလူတွေအားလုံးတရင်တရင်ပြစ်သွားတာပေါ့။အဲ့ဒီအချိန်မှာမွေးကင်းစကလေးတယောက်ကသူ့အမေလက်ကလွတ်ပြီးရေအိမ်ရှိတဲ့ဘက်ကိုရှောကြနေပြီ။ကံကောင်းထောက်မစွာနဲ့အဲ့ဒီအချိန်မှာတန်ကကြိုးတုပ်ထားရကနေလွတ်သွားတာ။အဲ့ဒီနားကိုခုံချလိုက်တယ်။ကလေးကိုသူ့ဘက်ပအောင်လှုပ်တာပေါ့။မကောင်းဆိုးဝါးအကောင်ကြီးကသူတို့နှစ်ယောက်ကိုခုံအုပ်ဖို့ကြိုးစားရင်းမှာပဲ။တန်ကကလေးကိုအမိဖမ်းလိုက်တယ်။အချိန်မီရှောင်ပြီးအကောင်ကြီးကိုအဲ့ဒီတက်သားပြားပေါ်မှာတင်နေအောင်လှုပ်လိုက်နိုင်တယ်။အဲ့ဒီအကောင်ရဲ့အလေးချိန်ကိုအခွင့်ကောင်းယူပြီးအပေါ်ကိုခုံတက်လိုက်နိုင်ပြီ။တန်ကကလေးကိုအမေစီပြန်အပ်ဖို့နှောက်လှေလိုက်တယ်။ဒါပေမဲ့ခုနကမိစာနှိမ်နေသူအတူကြီးကငကြောက်လို့ပုန်းနေတာကိုပဲမြင်လိုက်ရတာပါ။အဲ့ဒီအချိန်မှာလူအုပ်ထဲကနေဝတ်တုံနေတဲ့မိန်းကလေးတယောက်ပြေးထွက်လာတယ်။သူသွားလေရလမ်းတစ်ချောင်းငလျင်လှုပ်တဲ့အတိုင်းပဲမကောင်းဆိုးဝါးကြီးကိုခုံအုပ်တာပါ။အဲ့ဒီလိုအေယာမအမျိုးသမီးကြီးကတက်သားပေါ်ကျသွားပြီးအကောင်ကြီးကလည်းလေထဲလွင့်သွားရှာတယ်။ခုနကမိစာနှိမ်နေသူအတူကြီးခေါင်းပေါ်တက်တဲ့ကျတာပါပဲ။ပြေးဖို့တောင်အချိန်မရလိုက်ဘူး။ပြီးတော့မကောင်းဆိုးဝါးကဖြည်းဖြည်းချင်းအသွင်ဆောက်ပြောင်းတယ်။အဆုံးသက်မှာဘသူ့ကိုမှအန္တရာယ်ပြုမဲ့ပုံမပေါက်တဲ့လူငယ်လေးတယောက်အသွင်ဖြစ်သွားတာပါ။ရွာသားတွေကအဲ့ဒါကိုမြင်တော့မိစာကောင်ကိုတတ်ဖို့ကြိုးစားလေရော။ဒါပေမဲ့တန်ကအကြမ်းဖက်တာကိုတားလိုက်ပြီးတော့အဲ့ဒီထပ်ပိုကောင်းတဲ့နီလန်းတစ်ခုကိုကန့်လန့်လိုက်တယ်။ပစ္စည်းတွေအများကြီးထုတ်လိုက်တယ်။အဲ့ဒီထဲမှာပါတာကတားချော့တေးအခု300ဆိုတဲ့စာအုပ်တော့သူ့ရဲ့တေးဂီတာပါရမီကိုသုံးပြီးမကောင်းဆိုးဝါးကိုနာနာဘာဝဘဝကနေကျွတ်လွန်အောင်လုပ်ပေးဖို့ပြင်ဆင်နေပြီ။တန်ကအတန်ဆိုးဆိုးဝါးဝါးကြီးနဲ့တချင်းဆဆူလိုက်တယ်။မိစာရောပရိသတ်တွေရောအကုန်လုံးကြောင်ဝင်ကြတာပေါ့။စာသားရောဖြောပြေတာရောဆိုးရွားလွန်းလို့မကောင်းဆိုးပါအကောင်ကယူချင်တယ်လို့စဖြစ်ပါတော့တယ်။တန့်ကိုပြင်းပြင်းထန်ထန်ရိုက်ခတ်ပြီးစတောင်းချမ်းတော့တာပါပဲ။တန့်မသေးခင်မှာအမျိုးသမီးတယောက်ကမိစာကောင်ကိုဆွဲလိုက်ပြီးစထိုးပါတော့တယ်။နောက်ဆုံးမှာမှော်ပိစာတစ်ခုထဲမှာမိစာကောင်ကိုချိန်ပိလိုက်နိုင်ပြီးအဲ့ဒါကိုရုတ်တရက်အသွင်ပြောင်းလိုက်တယ်။အဲ့ဒီမျိုးသမီးနာမည်ကဒူရန်ဖြစ်ပြီးတော့သူလည်းပဲမိစာနှိမ်နင်းသူတယောက်ပါ။ဒါပေမဲ့တန့်ကမကောင်းဆိုးပါနှိမ်နင်းတဲ့အခါမှာသုံးတဲ့ပစ္စည်းတွေကိုပြလိုက်တော့ဒူရန်ကရီချလိုက်လေရော။အဲ့ဒီလိုမျိုးအာရပါရရည်နေရင်းနေပဲရွာသားအလုံးကသူ့ကိုကဲတင်ရှင်အစစ်မှန်ဖြစ်ပေးတဲ့အတွက်ကျေးဇူးတင်နေကြတာပေါ့တန့်ခမညာရှုံးနေမှုကိုမကြေမနက်ဖြစ်နေရှာတာဒါပေမဲ့လည်းနာနာဘာဘကိုအလင်းမြင်အောင်လမ်းပြပေးဖို့ဆိုတာဘယ်တော့မှလွယ်လွယ်နဲ့မရကြောင်းသူ့ဇနီးကသူ့ကိုတွန်တင်ဆုံးမပေးရှာတယ်တန့်ကဖုန်းကြီးကိုပြန်လျှောက်တင်တာကတော့သူ့နှိမ်နှင်းမှုနောက်မိစားတကောင်ကျန်သေးတယ်ဆိုပဲ
အဲ့ဒီမိစ္ဆာကအနီးနားကစားတောက်ဆိုင်မှာလှုပ်လှုပ်ပြီးလူတွေရဲ့အသားတွေကိုဟင်းချက်ဖို့တုံးနေတယ်။ညာဘက်ရောက်တော့တန်ကမိစ္ဆာကောင်းရဲ့စားတောက်ဆိုင်ရောက်ပြီးအထဲဝင်နေပြီ။ဒါပေမဲ့အထဲရောက်တော့တွေ့လိုက်ရတာကအေးအေးဆေးဆေးညစာထိုင်စားနေကြတဲ့လူတွေကြည့်ကြည့်တိုးနေတာပဲ။သူကမြို့သမီးတယောက်ကအေးကြိုတာပါ။သူကစိုင်းတစ်ဖက်ရှောက်ပြတာပေါ့။ဒါပေမဲ့တန်ကချက်ချင်းပဲအယောင်ဆ
ပြီးတော့စားတောက်ဆိုင်တွေကလူတွေအားလုံးကိုစားချပါတော့တယ်သူရှေခွင်းတွေတုံးပြီးတော့မိစာကိုစိတ်စိတ်မှမှဖြစ်သွားလို့လိုက်တယ်ပြီးတော့ဆိုင်ရှင်ကိုထွက်လာဖို့ချင်းချောင်းနေရင်ပါပဲလူငယ်တယောက်ကသူ့နောက်ကနေတိတိလေးချင်းကပ်လာနေပါတယ်ဒါပေမဲ့လေသူအံကိုအလစ်ဖမ်းလို့မရပါဘူးသူတို့နေရာပြင်းပြင်းထန်ထန်ချကြပြီးနောက်ဆုံးမှာတော့သူအံအသာစီးရသွားပြီးတော့လူငယ်ကိုလက်ထွက်သွားအောင်ထိုးလိုက်နိုင်တယ
Demen tata tu mian aku cembir dawa. Lumai esy kong ni kuat cut dawa biro. Eri ni ama cut lala ga. Wala kau yang nak kau pilih ni. Mesa ga tuan biar tama esy kong ni ku tu tuan cene kalah nami. Tuan aku pilih yau dawa roda terjadi ni tuan cene ku jalan bare. Tuan le ku ku pilih kau kuat yari pilih yau dawa bo. Tapi mesy yau macam nang kima. Dari ni ni saya dawa bare. Biro tuan ga eri kau yang nak jauh pegu kau mici orang ni kano lawa bi. Macam suwa yari ke pungsan mama cut lawi. Wah mesa ji pilih ni lawa. Wajiye ladu ku suai bi lalu mian cut halai de. Ari lu lom ni ye mabe, tangku aku bi aku ni tau mabe. Tuan aku mesti kau ye wenyeng ku tu le cang ni mabe lain nabi de. Ari wenyeng ku wajib dia kau ni sotau bebo tangku kai naba. Tangle kai naba lom nabe tu doli tadi mulai ya labo. Tapi mem aku kau suwa jie yang siam ni kau gumi no be lom nabe mabe. Kangkang tau mazan ni ari lu yang kau ni jaya mabe. Tangku aku jodoh sa cah le biro wajib ku nai dulu pihdoar. Aku kau suwa lu besar he mabe sotau lain nabi. Tuan le wenyeng ku mian mabe, tang si kau cubit tu cebe te aite ku telai de. Tapi memang sahaja soal amian lalu tengah lalu melayu bahu, tapi pihnya ika cici labi lo, nasib malu lecah dua bumi. Jangpu kau lain deh bongsa amian pih dua bumi. Niat dah kau memang memang cuci layar ini, asal orang jitu kulon ni pih jah dua laba. Memang kau sekarang ni lo am pih pih lo sekarang tu kubi ku cah dua bumi. Tuan le tu dah yari nalon lalu lecah laba bumi. Memang ayah si tete mabe amian tu mimpi siri ku potoh pih lai yo. Aku ram tegang kau ni pih tete pegah, bovi ram kau deh yari mana tapi jen kau layar bumi. Tuan aku tui tiga siapa tu dah yari ku pihai naku. Dan le nak kau tui siapa tuan memang kai nalu bilai nai marili. Nak kau tui cuit aku ram tui bihiu sai pon le mabau. Tuan aku tu mialong tu mabi nai melu doma. Tugu tu kau yang wah tamen pihai tiri yara wa. Cacing mabi tuan aku domi biru rawa we. Lata layan yang sama jenis mune dure. Nada ni yau do dan aku tu siapa si pihai tuan. Nada kau tak show pihai mire. Tu siapa le wah mesa ku nai jenis solusian. Mesa lu ye pihai si tuan aku ni tawa yang melu sih pihai de. Di lalu saya amni ni nana bawa yang nama garu ukhong ni, dengan ni nampak ayah lalu tunga, tahun ni cik cik tu kuman nampi yari cipi dah kena yari tu ba, tu kan nampak mah biasa nak syakir luar ilu pi yari, nyampe yau tu, jadi kiri sana je mah, tengah tangjau tu kuman mi dua liu, sudah yang kami pembawa dari luar juga tangjau ni tangjau be, tapi mai lepas ada tu tu alung aju yang kata ni tu di pi ni dah ba, tu kan belum ni nampi pi, kau yang ni nampi lepas mah gua pi mah. Tapi mai tengah ni lai liu, tadah na bawa ni pun taro lu tu udah aku cecai bangun mesi bulu sembari. Huka le doa ali lai cuci biru, tengku tang cap jalan liu, biru pasal lo yang kau mule senar ni awi. Tu ni makal, tu ku memang senar ni bi, kau kau di ni piang tu isang bulu jambi lai de. Tapi mai suyuan la de kau kau di ku ni lai yaro tuan bogo kara sayur dia kapi lai de. Tu ku lai mai tuan ye kena ku ku teng biru, ari ku yang ku piang mai lu jansi tolai dapa. Tuan ka jansi tarik dai mai, ku yang si doa labo. Tapi mai cecai mai alung ka lele cajau pih balio. Kara saya jang lu jenat pih malabi, mai na ku takar takar suyu miao lu lai miao. Nasib malu kara saya ka ku yang mau jah doyo. Tuan ka dah asyik doa bi cuci biru labo. Pih cina ari cecai malu nyamap pih tuan ka kagwa salai de. Dan le nyamap pih tuan ka ni dai mai, kena ku ku hulu dia lu lai yari pih yau doa labo. Alang ku cecai la cici jari asal ni ka ni lai yari. Eluriga, kau yang yang bodoh doa kau dekau mieno, kau yang kemian nak terkata bi itu kan layar apa be? Nyamap sih tuka, tuku pun mana bi suraji mibi tape jiwai laro ma tu raja dore. Tuku orang lupa bani jalan aku jalan layar be. Wami saji yau cahala lupa. Tuku usul le lebo ni anda bi ada ku panai top jiwu juzan yaro apa be? Tapi mai wajiga mila nai bi tuku ku window cahala de. Tuku anga arah ku jom mibi kau yang lihu lebo ka don cahala nai ne. Misa kau window do, alo asisi mama pih doa balio. การ讲话呢，不都嘛？天干地硬，对面也个。但妹妹吃钱，妹妹啥讲讲，都都难要了呗。毕竟呢，大伯一转，都都欧叔也讲上过了啥吃不烂了吧？有的也是家业的讲，算是的，路的要讲。么讲说话的讲过，拉差奶奶。奶奶的路吧呗。我过里来个，瞄准比较较讲干脆来了。没啥嘞，么奶奶特别硬了不？哎，路家嘞，没啥奶奶都都要说呗。都那一转转，么哈吃了，不会面呢，没大钱呢，都个天边的，可里人拉拉里里要多吧，要吃了嘞。没大钱个，哎，里要过，都多里要半半半的，准备不骂他了。
ဒါပေမဲ့သူ့ရဲ့အစီအကံတွေကအသုံးမချကြဘူးထင်ပါတယ်။သူ့ကိုဘုံဝင်မြင့်မင်းသားကြီးလို့ခေါ်ပြီးထက်ခါတလဲလဲအရှက်ခွဲလိုက်ကြပါတယ်။သူတို့သုံးယောက်ထဲကဘသူကမြောက်ဝဲမိတ်စာကိုရအောင်တတ်နိုင်မလဲဆိုတာစဉ်းငင်းခုန်ကြလျော။တန်ကလေဒေါသထွက်တာပေါ့။သူတို့အားလုံးစည်းစိမ်နဲ့ဂုံကိုမှတ်ပြီးအဲ့ဒီလိုအလုပ်လုပ်ကြတာမိတ်စာနှိမ်နှင်းသူဆိုတဲ့နာမည်နဲ့မထိုက်တန်ကြဘူးလို့ဆွဆွဲပါတော့တယ်။ပြီးတော့ဒူဟန်ဘတ်လှည့်ပြီးတော့သူ့သားချော်ဒီစာကိုပြန်ပေးဖို့ပြောလိုက်တယ်။သူ့အချင်းတွေကိုဖြုံးလို့အော်ပါအော်နေပြီ။အဲ့ဒီလိုအော်ခံအားလို့ဒူဟန်လည်းဒေါသလေးလိုက်ထွက်သွားတော့တာပေါ့။စာအုပ်ကိုတစားစီဖြဲပြီးလေထဲလွှင့်ပစ်ပါတော့တယ်။တန်ကိုဒေါသရီနဲ့ချလိုက်ရော။တန်ကသူ့ကြောင့်ဒီမှာရှိနေနိုင်တာဒူဟန်သာမကင်းရင်သေးတာကြပါပြီ။တန်လည်းအဲ့ဒီစကားကိုဘာမှတောင်ပြန်မပြောနိုင်ပါဘူး။မတက်ထရလိုက်တော့သူမနာလို့ဖြစ်အောင်ဆိုတဲ့အကြံနဲ့ဒူဟန်ကမင်းသားနဲ့သွားပလူးနေတာကိုတွေ့ရရတာပါ။တန်ပြန်လှည့်ကြည့်လိုက်တယ်။ငေါမလေးကလည်းသူ့ကိုဝမ်းနည်းနည်းငေးကြည့်နေတယ်။တန်ကနိုင်ငံတော်ဝန်အကြာကြီးခရီးဆက်ပြီးမှနောက်ဆုံးမှတောင်တစ်ခုပေါ်ရောက်သွားတယ်။အဲ့ဒီတောင်ကဆန်းဆန်းပြဲပြဲပါ။ရေမရှိပေမဲ့လည်းကြာပန်းတွေဖုံးလွှမ်းနေတယ်။ကြာပွင့်အကြီးကြီးတစ်ပွင့်ကအပေါက်တစ်ပေါက်ထဲကနေထောင်ထွက်နေတာကိုတန်မြင်သွားပါတယ်။အဲ့ဒီအပေါက်ထဲဝင်လိုက်တယ်။အထဲလေးရောက်ရောယူနေတဲ့လူတစ်ယောက်ကသူ့ကိုထက်ခါထက်ခါဖက်လိုက်နန်းလိုက်လို့တာခံလိုက်ရတယ်။အဲ့ဒီခါကျမှတန်ကဒါဝူခုံးမဲဖြစ်ရမယ်ဆိုတာသဘောပေါက်သွားတာပါဝမ်းမိစာကိုနှိမ်နှင်းပေးဖို့သူ့စီအကူအညီတောင်းလိုက်တယ်ဒါပေမဲ့အဲ့ဒီလူကအကူထဲကနေထွက်ရဖို့ပဲစိတ်ဝင်စားနေတာပါအဲ့ဒီတကူကိုချိတ်ပိတ်ထားတဲ့ဂါရာဆက်ကူကိုဖယ်ပေးဖို့အတွက်မရမကလှည့်စားကြည့်တော့တာပဲအဲ့ဒီဂါရာကသာလျှင်ဝမ်းမိစာကိုဖမ်းနိုင်မှာဆိုပြီးပြောလိုက်တယ်ဒါပေမဲ့တန်ကအဲ့ဒီကလေးကလာအကွက်နေလောက်တော့မဖြုံပါဘူးအဲ့ဒီတော့ဝူခုံးလည်းစိတ်ကုန်ကုန်နဲ့ထွက်ပြေးဖို့လုပ်တော့တာပဲဒါပေမဲ့လေဂူထဲကအမြင့်တွေကသူ့ကိုတားတာပေါ့အထဲပြန်ခေါ်ပြီးအပြစ်ပေးတဲ့အနေနဲ့နောက်ကျောရိုက်တာခံနေရပြီတန်လေးသူ့ကိုတနာလာပြီးခပြောတိကြည့်လိုက်တယ်။အဲ့ဒီအချိန်မှာမိစာလေးနည်းနည်းစိတ်ပျော်သွားတာနဲ့ကိုရင်လေးကိုဝမ်းမိစာနှိမ်နှင်းလို့ရမယ်နီးလန်ပြောပြလိုက်တယ်။အရင်တော့ကအဲ့ဒီဝမ်းမိစာကသူ့ဇနီးကိုနှစ်နှစ်ကာကာချစ်ခဲ့ဘူးတဲ့။အဲ့ဒီတော့ချောင်းမောလာပါတဲ့အမျိုးသမီးတစ်ယောက်ကိုခေါ်ပြီးလှရောင်အောင်မှာကာခိုင်းရမယ်။အဲ့ဒီခါကျရင်မကောင်းဆိုးဝါးကကူနာကတ်လာတာနဲ့ဟူခုံးကအထဲဆွဲခေါ်ပြီးလို့ရတယ်ဆိုပဲ။သူတို့နှစ်ယောက်ရဲ့အကြံစီကြတော့ရုတ်တရက်ကြီးဒူဟန်ကပါကူထဲခုံဝင်လာရော။ဝမ်းမိစာကိုသူ့ပဲဖျားယောင်းပေးမယ်တဲ့။တန်လေးသူ့ကိုမြင်တော့ပြန်ထွက်ဆိုပြီးတော့မောင်းထုတ်တာပေါ့။ဒါပေမဲ့ဝူခုံးကတော့သူ့ကိုအကတင်ပေးရင်နဲ့ကြူပါတော့တယ်။ကိုရင်လေးကအဲ့ဒီမိန်းကလေးကိုချစ်မိနေမှအတိသာကြီးပါ။သူ့အရှင်မှာပလူးနေကြတာတွေ့တော့နေမထီထိုင်မသာဖြစ်နေရှာတယ်။ညမရောက်တော့ဒူဟန်ကလာရအောင်မှကနေပြီ။ကိုရင်လေးကနောက်ခံတီလုံးတီးပင်းရင်နဲ့ပေါ့။ကာမာလေးရဲ့ကောက်ွက်တိုင်းကောက်ွက်တိုင်းနဲ့အတူတူပို့ပြီးတော့ချစ်ချွမ်းဝင်နေမိတာပါ။ရုတ်တရက်ကြီးကြောက်စရာဟိန်းတန်တတန်ကြားလိုက်ရပြီ။ဝမ်းမိစာရောက်လာပြီပေါ့လေ။ဝူခုံးကကူထဲကနေပြီးတော့မကောင်းဆိုးဝါးကိုလှမ်းခေါ်လိုက်တယ်။အဲ့တော့ဝကြီးကလည်းကြာပန်းတွေအောက်ကိုချောင်းကြည့်တာပေါ့အဲ့ဒီအချိန်မှာနတ်ဖျားတို့ရဲ့ဂါထာဆက်ကူကြောင့်အထဲကိုခေါ်ဆောင်ခံလိုက်ရတယ်။ဒူဟန်ကဝက်မိတ်စာကိုရုပ်အသွင်ပြောင်းပြီးတန့်ရဲ့လက်ထဲအပ်လိုက်တယ်။သူဖမ်းခဲ့တဲ့မိတ်စာတွေနဲ့ကန်ဂျမာကိုတန့်စီမှာပဲပုံဝတ်လိုက်တာပါ။ပြီးတော့ကိုရင်လေးကိုလက်ဆွတ်ဆွတ်ပေးလိုက်တယ်။အဲ့ဒီလက်ဆွတ်ကချွတ်မရတော့ဘူး။သူ့ကိုလက်ထပ်ချင်သေးတယ်။ဒါပေမဲ့တန်ကအဲ့ဒီစကားကြားတော့ရမ်းစိတ်တို့သွားလျော။သူနဲ့လက်ထပ်မဲ့အစားကိုလန်ညိုးကိုပဲဖျက်လိုက်ချင်တော့တယ်။ဒူဟန်ကအဲ့ဒါကိုမြင်ပြီးသူ့ကိုယ်တိုင်ပဲလက်ဆွတ်ကိုချွတ်ပေးလိုက်ရတယ်။ပြီးတော့ကိုရင်ကူကြကောနဲ့ပြန်ကပ်ပေးထားတဲ့တားချော်ဒီစာအုပ်ကိုပါပြန်အပ်ဖို့လုပ်လိုက်ပေးမယ်လေ။ကိုရင်လေးကဒေါသတကြီးနဲ့အဲ့ဒီစာအုပ်ကိုတော့လက်မခံတော့ဘူး။ကောင်မလေးကတန့်ရဲ့ဇွဲလုံးလောက်ကိုတီသွားရတော့မျက်ရည်တစ်ပေါက်ပေါက်နဲ့ပဲပြန်လှည့်လိုက်ရရှာတယ်။သူ့နောက်ကနေလည်းဘယ်တော့မှခုံးမလိုက်တော့ပါဘူးတဲ့။တန်ကကူထဲကထွက်ပြီးစိတ်ညစ်ညစ်နဲ့လာမင်းကြီးကိုငေးကြည့်နေမိတယ်။တကယ်ခံစားချက်အမှန်တွေကြောင့်နာကျင်နေရတာပါ။ဝူခုံးကကူပေါက်ကကြာပန်းကိုဖယ်ပေးဖို့ပြောတာနားရကြလိုက်ရတယ်။သူလည်းလာရောင်လေးခံစားကျင်နေတယ်လေ။ကိုရင်လေးကပန်းကိုဖြတ်ပေးလိုက်ပေမဲ့ချက်ချင်းပဲတစ်ခုခုမှားနေပြီဆိုတာသိလိုက်ရတယ်။ကြာပွင့်ကြာဖတ်တွေအကုန်လုံးတပြိုင်တည်းမိထားတောက်တော့တာပါပဲ။ဝူခုံးကကူထဲကနေယူတိရောက်လို့အော်ဟစ်ပြီးတော့မှမိထောက်တစ်ခုအသွင်ပြောင်းပြီးကူထဲကထွက်တာပါ။ကိုရင်လေးအရှိတဲတဲကမြေပေါ်ကိုပြန်ကြတယ်။တန့်ကိုဆွဲပြီးအဝတ်စုပ်တစ်ခုလိုလေးထဲလွှင့်ပစ်ပြီးတော့မှတောင်ချီမှာပြန်ဖမ်းပေးတာ။မိစာတို့ရဲ့ဘရင်ကိုတော့လှုပ်ပေးရတယ်လို့တော်တော်ထုံနဲ့ကောင်းပဲဆိုပြီးစော်ကားတော့တာပါပဲ။တန်လည်းမြောင်းမိစာကိုမလွတ်သေးပါဘူးလို့ပြန်ပြောလိုက်တယ်။မျက်စွာဖျားရှင်ကအခုတည်းထိအဖြစ်ပြက်အားလုံးကိုကြည့်နေတော့မေးတဲ့။ဝူခုံးလည်းသိစုသွားပြီးကိုရင်လေးရဲ့သဖင်ကိုရရဆက်ဆက်ဆွဲနှုတ်တော့တာပါပဲ။နောက်ဆုံးသဖင်တမွှေးမှတော့မကြံပါဘူး။ဒါပေမဲ့ကိုရင်လေးရဲ့မျက်စွာဖျားပေါ်ထားတဲ့ယုံကြည်စိတ်ကအခုထက်ထိပြောက်ွယ်မသွားသေးတော့ဒေါသတွေထွက်နေစေမယ်ပေါ့။ရုတ်တရက်ကြီးမိစာကသူ့နောက်ကလူတွေရောက်နေတယ်လို့ခံစားမိလို့လှည့်ကြည့်လိုက်တာ။မိစာနှိမ့်နှင်းသူ၃ယောက်နဲ့တက်တက်တိုးတာပါပဲ။ဒူဝင်ကျဲလက်တီးတိုင်းစီယာကမိစာဘရင်ကိုချဖို့ပြင်ဆင်နေပြီ။ဒါပေမဲ့ဝူခုံးကအဲ့ဒီလူစီကိုခုံလိုက်ပြီးခက်မြန်မြန်ပဲလေပင်ကိုကိုက်ချရင်းနဲ့တတ်လိုက်တယ်။မဟာခြောက်ကအဲ့ဒါကိုမြင်ပြီးအသွင်ပြောင်းလိုက်တာပေါ့။ကျောင်းကားတစ်စီးလောက်အရွယ်ရှိတဲ့အေယာမ6ကြီးတစ်ခုနဲ့မြောင်းမိစာကိုကန်ထက်လိုက်လျော်မြောင်းလေးလေထဲလွင့်သွားတော့တာပါပဲအဖိုးကြီးကလေထဲခုံပြီးဟူခုံးကိုတန်းနှင်းချလိုက်တယ်ဒါပေမဲ့မြောင်းဘရင်ကအဲ့ဒီ6ကိုပါဖောက်ထုတ်ပြီးအဖိုးကိုပါပြန်ကန်ထက်လိုက်တယ်အဖိုးကိုလည်းမင်းသားအပေါ်တက်တဲ့ကြသွားပြီမင်းသားကလည်းသူ့ကလေးထင်းတွေကိုသူ့အပေါ်အဖိုးကြီးဖယ်ပေးဖို့ခိုင်းတော့တာပါပဲပြီးတော့မိစာဘက်ကိုဓာရီအများကြီးပြစ်ထလိုက်တယ်ဟူခုံးကလေထဲကိုပါပြန်ပြေးရတဲ့အဖြစ်ရောက်သွားရရှာတယ်ဓာရီကသူ့သွားလီယာနောက်ကနေလိုက်နေတာပါမိစာကသူ့လက်နှိုက်ကိုပါထုတ်လိုက်ရပြီပြီးတော့ဓာရီကိုပါရိုက်ထုတ်ပါတော့တယ်။ဒါပေမဲ့မင်းသားကဓာအားလုံးကိုတစ်ချောင်းနဲ့အဖြစ်အသွင်ပြောင်းလိုက်ပြီးမြောက်စီကိုပို့လိုက်တာပေါ့။အဲ့ဒီဓာကြီးကအစွမ်းထက်လွန်းလို့မိစာရဲ့ထုတ်ပါတစားစီဖြစ်သွားပြီ။ဒါပေမဲ့မြောက်ကိုယ်တိုင်နဲ့ထီတော့ဘာမှကိုအစွမ်းမထက်တော့ဘူး။အဲ့ဒီဓာကြီးကပါအစိမ့်စိမ့်အမှောင်မှာကွဲထွက်သွားတယ်။
ဝခုံးကတောင်းရောင်လုံးကိုတော့တာအပြင်းနဲ့အော်ဟစ်လိုက်တော့တယ်အဲ့လိုအော်ရာနဲ့အတန်လာအကြီးကြီးတစ်ခုကရက်ထသွားပြီးမိစာနှင်းနှင်းသူတောင်းရောင်လုံးလည်းအဲ့ဒီလေးလိုင်းကြောင်အမုံဖြစ်သွားရရှာတယ်နောက်တော့ကိုရင်ဘက်ကိုပြန်လှည့်လိုက်တယ်ဒါပေမဲ့အန်အော်ဘူကောင်းတာကသူကကကိုနာကလေးတင်ခါခါတီတီအရင်ခံထားရတာတော့ကိုရင်လေးကိုကာကွယ်ပေးနေတော့မယ်မင်းကလေးကဝခုံးကိုသူ့ရွှေခွင်းနေတုံးပြီးချရ
装大来着。突然嘞，都过七幺七开业了，路都连没来着。过年嘞，不如马生没听奶奶问我吃了啥呗？突然过来，明明今个嘞个七开大把的，没拿问看那我家来呀喽？突然嘞，面龙店面一日为了也那边送大呀下来。但俺不怕被男人呢，那时候又被多了都送的也嘛送大呀下来吧。过年嘞个晚年路上没话对个嘛，悟空啊，高马里也看那哥哥搞衰了被的啥子骗啊，往那路边来着。没啥讲啊，有点只辛苦大路那边收来的。但我边起来着，过年里个路旁不话个，但有钱的阿公老奶送款那个比数啊，最来呀的。突然边个比个的三五里个小兵，他个啥人又拍巴罗的？这个巴龙哥冲进的嘞，不但有巴罗，今年的酷狗攀升来内马的，不但有巴罗个，个把明明摸过拉帕瓦罗三头装不来巴的，个把里头的多稳拉罗，里两个也叽叽叉大比罗，拉帕瓦罗个面红叉头大比，悟空个阿拉个面罗小么比的吧呜。我看那里个转阿瑞公手臂，瞄我姐姐的钢铁盾表来的，而且阿龙在三木镇越级兵毛哈手里呢，我很厉害吧？那破阿罗个的偏偏呢没啥拿小老兵，悟空个拿双脱的地宝塔培养过三姐妹，个个个高贵不老渣吧？他们妹嘞培养也只个个没啥的高个，被流氓们先来麻布。那破阿罗必然看来也吓人，个悟空个脑崩只个个要大兵，而你宝马罗真个没啥个内内难个比撇的，突然也拉出个骑兵，瞄也讲我妈一嘴比来的，没啥个都得被看死了吧？过年里也是要讲，悟空个表来的是嘎嘎罗，等下拿些个可以突破三等撇比的。但你能给的没啥都能做，印尼亚南岸个大比比个东盟个需要麻烦呗。哎，六六千阿片，六磅罗加耶，你啥都卡，那打这亚瑞个小奶羊，阿塞加也麻烦。这 video 里个讲的特别，所以咯，就努力也请你个 like 留笔 ，subscribe 留笔给包喏。